ကျွန်တော်တို့မှာအခုထစ်တွေပါတဲ့လိတ်ကလေးတွေဟာရန်ကုန်တိရစ္ဆာန်ဥယျာဉ်ထဲကသူတို့ခြံထဲမှာအေးအေးလူလူတွာလာနေကြပါတယ်။လာရောက်လေ့လာသူတွေကလည်းစိတ်ဝင်စားကြည့်ရှုနေကြပါတယ်။အဲ့ဒီလိတ်ကလေးတွေဟာမြန်မာမျိုးရင်းကျယ်လိတ်ကလေးတွေပါ။မြန်မာနိုင်ငံအလဲပိုင်းပူပိုင်းဒေသတွေမှာအဓိကပေါက်ဖွားတဲ့မျိုးစိတ်တွေဖြစ်ပြီးမျိုးသုံးမဲ့အနေနဲ့ရင်ဆိုင်နေရတဲ့ရှားပါးလိတ
ဒီနေ့ရင်ဆိုင်နေရတာပါဥကြည်စိုးလွင်ဟာတိတော်ဌာနကနေအငင်းသားယူခဲ့သူတူပါလက်ရှိမှာတော့ရန်ကုန်ပြည်ဆိုင်ဥယင်ကလက်ပါဝင်တွားတွားတော်တော်ရီမြို့ပွားရေးလုပ်ငန်းမှာလာရောက်ကူညီနေသူလည်းဖြစ်ပါတယ်မြို့ကြီးတွေရှားပါလာတဲ့အကြောင်းအရာလည်းအများကြီးရှိပါတယ်တဘာဝသူတို့ရဲ့နေရင်ဒေသတွေပစ္စည်းယူရွံ့လာလို့နောက်တစ်ခါကျတော့အလွန်ကျော်အမဲလိုက်တယ်နောက်တစ်ခါတရားမဝင်ကုတောင်းရောင်းဝယ
အင်ဂျီဒီအစမှတန်တိုးချဲ့လာတယ်အဲ့ခါမှာတဘာဝနင်းရည်ဒီတိုင်းပစ္စည်းလာပြီလို့အကြောင်းမျိုးမျိုးတွေကြောင့်ဒီကျွန်တော်တို့ညမအလိမ်မျိုးစေ့တွေဟာတဖြည်းဖြည်းနဲ့မျိုးတုံးပြောက်ွယ်လာပြီးတော့မဲ့အခြေအနေကိုရောက်လာတာပေါ့နော်ညမမျိုးရင်းကျဲလေးအပါဝင်လိမ်မျိုးစေ့အများစုဟာစားသုံးဖို့အလမွေဖို့ဈေးကွက်ရှိနေတာကြောင့်အလွန်ကျွံဖန်စီတက်ဖြတ်ခံခဲ့ရပါတယ်အစိုးရကရှာပါတ်လိမ့်စ
ခွေချက်ရဲ့လက်ရည်ဒီတရဝါလေးတွေကတစ်ခါတစ်ခါပြီးလိုက်ရင်ကျွန်တော်ကမွေးဆိုလဲအကောင်ထောင်ချီပြီးတော့အရှင်အသေးမိပါတယ်လက်ခွန်တွေရောလက်အရှင်တွေရောမိပါတယ်ယာနဲ့ချီပြီးပြီးပါတယ်သိခွေချက်တွေရှိပါတယ်အဲ့တော့ကြည့်လိုက်ရင်မွေးတွေပေါ်တယ်လက်တွေပေါ်တယ်ထင်ရပြင်တကယ်တမ်းရှာကြည့်တဲ့အခါမှာသူတည်တရာလို့ကြည့်တဲ့အခါမှာအရင်အတွက်တော်တော်နည်းနည်းပဲကြက်မာတော့တယ်အများစုကနေဆက်နိုင်ငံတွေဖြစ်တဲ့တရုတ်နဲ့ထိုင်းနိုင်ငံဈေးကွက်တွေကိုတရားမဝင်တင်ပို့ရောင်းချခံနေရတာပါကျဲလိပ်အပါဝင်ရှားပါလိပ်တွေကိုမြန်မာနိုင်ငံအတွင်းကမင်းစုံတောင်လောကနန္ဒဘေးမက်တော်ရွှေဆက်တော်ဘေးမက်တော်နဲ့မန္တလေးရတနာဘုံဥယျာဉ်မှာထိမ့်သိမ်းရေးလုပ်ငန်းတွေလုပ်ကိုင်နေပြီးမင်းစုံတောင်နဲ့ရွှေဆက်တော်ဘေးမက်တော်ကနေအကောင်ရေ3000ကျော်အထိတဘာဝအတိုင်းသူတို့နေထိုင်တဲ့နေရာတွေကိုပြန်လွှတ်ပေးနိုင်ခဲ့ပြီလို့လက်ထိမ့်သိမ်းရေးပညာရှင်တွေကဆိုပါတယ်အခုဒီမှာကျွန်တော်လက်ထဲမှာမြင်တွေ့နေရတဲ့ဒီလက်ကလေးရဆိုလို့ရှင်ဒါမြမမျိုးရင်းအဲကျဲလေးဖြစ်ပါတယ်လွန်ခဲ့တဲ့1998 2000ဝန်းကျင်လောက်ကဆိုလို့ရှင်เนาะဒီမြန်မာနိုင်ငံမှာလုံဝမျိုးသုံးပြောက်ွယ်သွားပြီလို့ပညာရှင်တွေကယူဆခဲ့ကြတာပါအဲ့ဒီနောက်မှာတော့ဒီတရုတ်နိုင်ငံကိုတင်ပို့မဲ့အချင်းတွေမျိုးမှာဖန်စီရမိတဲ့လက်တွေကိုပြန်ပြီးတော့တားဖောက်တာနေပြီးတော့အခုဆိုလို့ရှင်တနိုင်ငံလုံးအတိုင်းအတာအနေနဲ့ဆိုလို့ရှင်ဒီမြမမျိုးရင်းကျဲလေးဟာအကောင်ကြီး2000ဝန်းကျင်လောက်ရှိခဲ့ပြီလို့ပညာရှင်တွေကပြောဆိုပါတယ်